चाय आ रहा हूँ जी ना। क्या ओके बा ओके। बारिश नो उनो ते नवा हम अमेरा वो ना दरिदिया ने दिया हो फिर दे दुबे चीज़ देने चलो ले दरो खेने से उटूटू ये चलो खेतों में से उटूटू ने छोक छोकले पो साझा टाउ से आदि कौन है दरिया भी रो पू भी रो वो ना दिया हो वो हेलो वो ना वो दरिया रे खाले पी रहा वो ना कु चलो मम्मी दिलाओ मम्मा उसे ना ढंगा जी मियाँ पी में कोई तो ना चाऊ नहीं पुए ना लोग का शो दे डाउन शो वो ना हो चाऊ ना तेरी इन्हें से ना लोग तो यार लीजे जो लोग शी में आज लोग शी लोग अट पट पे वो ना हो न्यू नॉर्म वो पोमा मोड़ दो ची नहीं वो ना ऐसे भी पी तो चुनाव दो ने पुए ने कामा आ लोग ये मियारे वो पोमा से ना चुनाव दो दिन लो यार कुछ दो सरो सहसमार या मनाया हुआ थे मनाया हुआ चाऊ ना इधर पट पे वो ना चाऊ चाऊ बाहर आ जाओ वाबो चुनाव अति तो तेरा हो जाए अति शाबुआ बोलो हम आ आ चोक चकले लामी रे ना चकले ये गा से आप योर रे थे मार निलू प्योर रे मार दी अतेनो कुन्ना पाव पी रे सा चाऊ मिया प्योर बुदला ना लेट अस टू द सेवन चर्चेस इन एशिया वो ना आ प्योर बुई ले से आ रखो था प्योर में वो ना बाबू ने इसको प्योर बुई ले चांस तेरा हो जाएगा मिमी द्वारा ना तो तेरा हो जाए लगा रहा दिख दौड़े मारते मिशी रे तो ढाबे था प्यो में तो चॉकलेट दी दी यार इतने मचा रही हुआ ना मती रही हुआ मप्यो रही हुआ देखो दिने ना निमा तो दूर को आ यू बो हुआ ना तो बावे निमा तमा प्रेता तो उनो मिताजु ना तो दूर दूर को आ यू बो यां जारी जां खानी टी अन्य टसे ने सेटी हुआ ना दावे चिप्यू बिरो और चामा के बारे तकिन प्यार ने ना वुन्यन लोगों का या ये बहु के या तंके तो ना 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 नीरो तंजी चाई ना तंजी को चाई नीरो छे हुगा तिन्दी में तो या वो साझाओ ना ये था ये इपे म्यू समुरना म्यू परगा म्यू तादिया म्यू तादी म्यू फिलडेल्फी म्यू लोड़ी की म्यू ना इसी दो अतिन ओपन पाठ हाँ दो फिलहाल लो हो सुधरी अतिन ओ कुन पाठ हाँ गु पीरे साजाओ म्या हा तो दिन ओ म्या आ दी पीछे नितें पीछे आ पीछे ने लैंबिया पीछे म्या पावे मारे तमांडो जी शिंयो हांगा दीदी कूजे गा पावुं जे मा इधा के रे रुसु बारे इ एम्पायर ने साइंडो क्रिया म्या गु निम्पान ने सेटे पठमा उजो बो ना दी साजांग गु मये मी ने तोंजे लाओ अलो मा ना नीरो सुरे बियें निशी बारे तोरो इदी छोसल ले छोसल कोंग ना इरी छेंगाला मारे क्रिया ने गु निकोटे बो ना क्रिया ने गु अला नहीं सेट है क्रिया म्या जी का जिन दिन तक हारे असा असा बाईसा निरे सालों मुत्ते निरे त्रिसा ये वो ना पीलूरी वो किचा बिरोमा ना कहता साजी रे लूरी वो मिलाऊं लुएरे वो डे पा बिरो ना मिशो बिरोमा मत्ती के ओ ना क्रियां दू क्रियां म्यूट मीरे म्यूटारे ए अलो ओरांगो दा नीरो बिएंगा नो नारेमा नो छोमी बिरोमा जेमो बिरोमा नो या दा खान बिरो क्रियान जाओ जा म्यूद मीरी नो जे लांजा ओ शा ओ बिरो मीलां बिरो तीजा पितरु ने शिंपोलु ले नीरो निया पासिक्यूशन ने मा मातुरानी ने नो लो तिदारे लो ले नो सुबारे दुडिया जे क्रिया ने गो निपान ने से एम्पायर का रो डोमिशन पे बार इधी पूजन आमा ना तो अल इधी पूजन आमा ना एम्पायर डोमिशन का क्रिया ने गो ना दुनिया जी जी जन निंजे तप्या
အဲ့ဒီဒိုမေရှင်ရဲ့ persecution အချိန်ကာလကတော့အလွန်တိုတောင်းပါတယ်အချိန်ကာလကြာကြီးမဟုတ်ပါဘူးသို့တော်လည်းပဲအဲ့ဒီတိုတောင်းပေမဲ့အင်မတန်မှနော်ဟိုပြင်းထန်တယ် extremely severe ပေါ့ပြင်းပြင်းရန်လွန်ကျွန်းနော် yes yes ပြင်းပြင်းထန်ထန်သတ်ပါတယ်အဲ40,000 Christians were tortured and killed လို့ပြောပါတယ်4,000နော်အဲ့ဒီခေတ်တုန်းကလူ4,000နော်ဆိုတော့နည်းတဲ့ကဏ္ဍမဟုတ်ဘူးနော် yes yes ညင်ဆဲပြီးတော့ yes yes တတ်ပြတ်ပါတယ်အဲ့ဒီအချိန်ကာလမှာယောဟန်ကနော်ပါမောက်ကျွန်းမှာဒီခရစ်တော်ယေရှုအကြောင်းကိုသတိကံဟောပြောတဲ့အတွက်ကြောင့်မလို့နင်ထုတ်ခံရတယ်ကျွန်းပုတ်ခံရတဲ့အချိန်ကာလလေးဖြစ်ပါတယ်နောက်တစ်ခုတတိယအချိန်ညင်ပန်းနှိပ်စက်မဲ့နော်တတိယအချိန်ခရစ်ယာန်တွေကိုညင်ပန်းနှိပ်စက်မဲ့ဘုရင်ကတော့ Trajan နော်ဒါတော့ဒီ98လောက်မှာဖြစ်မှာနော်မကြခင်စတော့ပါဘောနော်ဒီစာကိုရေးနေတဲ့အချိန်မှာမလာသေးဘူးဒါပေမဲ့မကြခင်မှာဒီ Trajan ဆိုတဲ့ Empire ပြည်ရှင်ကလည်းခရစ်ယာန်တွေကိုသတ္တရချင်းမြောက်နော် Imperial Persecution ဆိုတဲ့ဟာလာတော့မယ်ယောဟန်ကတမန်တော်ကြီးရှင်ယောဟန်ကပထမကြိမ် Nerone Persecution ကြုံပြီး Domitian အချိန်လည်းကြုံပြီးအခုတတ္တရအချိန်ရောမအစိုးရဒီနိုင်ငံတော်ကအကြမ်းဖက်တဲ့ဟာ State Violence နော် State နိုင်ငံတော်ကနေဥဆောင်ပြီးတော့အကြမ်းဖက်နှိပ်စက်တပ်ဖြတ်တာပေါ့နော်ဒီအဲ့ဒီတတိယချင်းနှိပ်စက်တပ်ပြောင်းမှုအချိန်ကလည်းလာတော့မယ်။ဘာကြောင့်လဲခရိယာယုံကြည်ခြင်းပျောက်သွားအောင်ဒီခရိယာဆိုတာကောကဘာကြီးမှမရှိတော့အောင်နော်ပျောက်သွားအောင်ခရိယာယုံကြည်မှုပျောက်သွားအောင်ဆိုပြီးမှအဲလှုပ်ရက်ချိန်ကလည်းဒီ98မှာနော်လာတော့မယ် soon ပေါ့နော် about to come အဲ့ဒီနေ့ရက်တွေကယောဟန်အချိန်ကာလနော်ယောဟန်ရေးတဲ့ဒီအချိန်ကာလဟာတဲ့အမောင်ကျသောအသင်းတော်အတွက်အမောင်ကျသောနေ့ရက်များဖြစ်ပါလေ။ဒီထက်မောင်တဲ့အမောင်တွေပိုပြီးမောင်တဲ့နေ့တွေလည်းလာတော့မယ်။နော်လာနေပြီ it's coming နော်။ The darker days were coming ပိုမောင်တဲ့နေ့တွေကလာတော့မယ်။ဒီလိုအချိန်ကာလမှာဖြစ်ပါလေ။ဒါပေမဲ့ persecution ဆိုတဲ့ညှဉ်းပန်းနှိပ်စက်ခြင်းကအသင်းတော်အတွက်တခုတည်းသောပြဿနာမဟုတ်ပါဘူးအသင်းတော်ကိုနိုင်ကိုက within the church အသင်းတော်ထဲမှာကိုလည်းပြဿနာကြီးကြီးရှိနေပါအဲ့ပြဿနာကဘာလဲဆိုတော့ corruption လာပြီးပျက်စီးမှုတွေပေါ့နော်ယိုရင်းပျက်စီးမှုတွေယုံကြည်ခြင်းညှင်းပယ်မှုတွေကိုယ့်ရဲ့ခရိယံယုံကြည်မှုတွေပျောက်လာပြီစွန့်လာပြီအသင်းတော်မှာလည်းအဲ့လိုဖြစ်တယ်လို့ outside နော်အပြင်အသင်းတော်ပြင်ပကလည်း persecution တွေရှိတဲ့အချိန်ကာလဖြစ်ပါတယ်ဒီအချိန်ကာလမှာဘုရားသခင်ကယူပါယုံပေးပါတယ်เนาะတင်းတင်းရှားရှားယူပါယုံပေးပါတယ်အသင်းတော်ဒီအလွန်ဆိုးွားတဲ့နေ့ရက်တွေအချိန်မှလာတော့မယ်ဒီအချိန်ကာလမှာအသင်းတော်က steady ဖြစ်ဖို့ဟိုပုံမှန်ဖြစ်ဖို့မကြောက်ဖို့ဟလာညီကြည်ချင်းမဆုံးဖို့ prepare เนาะအခုကျွန်တော်တို့ဟိုမုံတိုင်းเนาะမုံတိုင်းလာတော့မယ်ဆိုပြင်ကြတယ်ပြင်ဆင်ကြတယ်ဗောနော်ဒီစစ်တွေမှာဝင်သွားတယ်เนาะကျွန်တော်တို့နိုင်ငံတော်ကတော့ဘယ်လောက်ပြင်လဲမသိဘူးเนาะ prepare เนาะလာတော့မယ်အလွန်ဆိုးွားတဲ့အချိန်ကလာဘူးအတင်းတော်ကိုအဲတင်းတော်တွေကเนาะပြင်ဆင်လို့ရအောင်ဟောကြုံလာတဲ့ခါမှာသွေးမပြတ်သွားအောင်ဗော steady เนาะဖြစ်လာအောင်ဘုရားသခင်ကယူပါယုံနေเนาะယောဟန်ကိုပြီးပြီးတော့ဟောပြပါအဲ့ဒါကတော့အသင်းတော်ကိုနော် comfort နော်နှစ်သိမ့်ပေးတယ်နော်ဘလို့နှစ်သိမ့်ဆိုငါသည်ငါဖျားသည်နော်တမိုင်းအစလည်းဖြစ်တယ်တမိုင်းအဆုံးလည်းဖြစ်တယ်နော်ဆိုပြီးတော့အသင်းတော်ကိုနော်နှစ်သိမ့်ပါတယ်ဆိုတော့ဒီပြောတဲ့ဒီအကြောင်းအရာနော်ဒီအသင်းတော်ခုနှစ်ပါးကိုရေးတဲ့စာဆောင်ကဒီကနေ့ကျွန်တော်တို့ခစ်တဲ့ခစ်ပေါ် modern day church ပေါ့နော်ဒီကနေ့ကျွန်တော်တို့ဦးနှောအသင်းတော်တို့နော်အံပဲအသင်းတော်ကျွန်တော်တို့ဒီကနေ့အသင်းတော်တွေကိုပြောနေတယ်လို့ပဲနော် relevant ဖြစ်တယ်ပေါ့အကြီးပါကျွန်တော်တို့ကိုပြန်လဲခွန်အားပေးနေတယ်တတိပေးနေတယ်လမ်းပြပေးနေတယ်ဆိုတော့အဲနော်အဓိပ္ပာယ်ကျွန်တော်တို့နဲ့လဲနော်အကြီးတဲ့
စာဖြစ်ပါတယ်ဝိညာဉ်တော်သည်အသင်းတော်တို့အားဘယ်သို့မိန့်တော်မူသည်ကိုနားရှိတော်သူမိသည်ကကြားပါစေအကျဉ်သူသည်အောင်မြင်၏ထိုသူသည်ငါ၏ဘုရားသခင်ပရတိတုဥယျာဉ်၌ရှိသောအသက်ပင်အသီးကိုစားစေခြင်းကငါအခွင့်ပေးမည်ဤဟု has an ear let him hear what the spirit says to the churches to him who overcomes I will give the right to eat from the tree of life which is in the paradise of God နော်ခန်းကြီးနှစ်ငယ်နှစ်မှာဝိညာဉ်တော်ကအသင်းတော်ကိုပြောတဲ့စကားနားရှိတော်မူသည်ကကြားပါစီတခါလေကျွန်တော်တို့လူနားတွေရှိတယ်မကြားဘူးမကြားအောင်နားထောင်တယ်မမြင်အောင်ကြည့်တယ်နော်ကျွန်တော်တို့မျက်စိတွေကမြင်ကျင်တဲ့ဟာပဲမြင်နဲ့ကြားကျင်တဲ့နားကလည်းကြားကျင်တဲ့ဟာပဲကြားဒါပေမဲ့ဒီမှာဝိညာဉ်တော်ပြောတာနားရှိတဲ့သူတွေကြားပါစီအကျဉ်သူတွေအောင်မြင်တယ်နော်ကျွန်တော်တို့ overcome ဖြစ်တယ်ပေါ့เนาะအခက်ခဲတွေကြုံကြော်လွားပြီးတော့ဘုရားပေါ်မှာတစ္ဆာရှိတယ်ဆိုရင်ဘုရားသခင်ကတဲ့ tree of paradise မှာရှိတဲ့tree of life เนาะအသက်ပင်ရဲ့အသီးကိုစားဖို့အခွင့်ပေးမယ်ဆိုတဲ့တတိတော်ရှိပါတယ်တတိစာဆောင်မှာဖော်ပြတဲ့เนาะဒီအသင်းတော်တွေခုနှစ်ပါးအသင်းတော်ရဲ့အာနိစေအာသာချက်လေးတွေအမားတွေကိုနော်ဟိုထောက်ပြထားတဲ့ရာတွေ့ရတယ်နံပါတ်1အေဖက်အသင်းတော်နော်အေဖက်အသင်းတော်ရဲ့အမားကတော့တန်ရှင်းသူများနဲ့ပြေးဝသောပြိတ္တများပေါ်ဖြစ်ပေါ်ရေးကိုသာဦးစားပေးသောမျိုးချစ်စိတ်ပြင်းထန်သောအသင်းတော်တန့်စင်သောယုံကြည်ချက်နော် pure doctrine ကိုပုံမူအလေးပေးတဲ့ပြဿနာဖြစ်ပါတယ်အေဖက်အသင်းတော်ကသူတို့အသင်းတော်ဒီဟလာတန်ရှင်းသူများနဲ့ပြေးဝတဲ့ပြိတ္တတွေဖြစ်ရမယ်နော်မျိုးချစ်စိတ်ပြင်းထန်တဲ့အသင်းတော်နော်တန့်စင်တဲ့နော်ယုံကြည်ချက်ကိုပိုမိုအလေးထားတာနော်ဒါမကောင်းဘူးလို့ပြောရမယ်မဟုတ်ဘူးပိုမိုအလေးအဲပေးလွှင့်တဲ့ပြဿနာဖြစ်ပါတယ်အသင်းတော်တုန်တင်ချက်နဲ့ကိုကျင့်တရားအားလွန်ကျူးစွာအလေးထားခြင်းဖြင့်သူတစ်ပါးရဲ့အားနည်းချက်သူတစ်ပါးရဲ့အမားတွေကိုအပြစ်ပေါ်ထုတ်တတ်ကြတယ်ဥပမာကျွန်တော်ဘာရီရှဲကဲသူပေါ့နော်သူတို့ကဒီလောတွေပညာတော်တွေကိုတကယ်လဲစူးစမ်းပြီးလိုက်လျှောက်လိုက်လျှောက်နိုင်လဲနိုင်တာပေါ့ဆိုတော့လိုက်မလျှောက်နိုင်တဲ့လူတွေကိုသူတို့ကအပြစ်ပြောကြတယ်နော်အပြစ်တင်ကြတယ်အဲ့ဒီသဘောတရားဖြစ်ပါတယ်အဖေအသင်းတော်ရဲ့ဥပမာဟာအသင်းတော်တမိုင်းမှာမကြာခဏတွေ့ရတဲ့အဖြစ်ပြက်ဖြစ်ပါတယ်ခရိယာချင်းချင်းညီကိုမောင်နှမကဲသူတယောက်ကိုတယောက်မတ်ယူရမဲ့စာအချင်းချင်းရန်သူကဲ့သို့သဘောထားလာတယ်။တက်ကြီးဝါကြီးတင်းတော်ဖြစ်တဲ့ Orthodox, Roman Catholic, Protestant တင်းတော်ကြီးတွေကအချင်းချင်းတိုက်ခိုက်နော်ကြတယ်ညင်ပန်းနှိပ်စက်ခြင်းတွေသမိုင်းမှာပြုကျင့်ခဲ့တယ်ပဲပြုကျင့်ခဲ့ကြပါတယ်။ဒါကိုပြန်လည်နောင်တရပြီးတော့တယောက်နဲ့နော်တယောက်နားလည်မှုတွေရယူပြီးတော့စူးစမ်းခဲ့ကြတယ်။ပုပ် John Paul ကဒီကတော့ဘလို့ Roman Catholic ကကျွန်တော်တို့ဒီ Protestant တွေကို separated brethren လို့သုံးပါတယ်ခွဲထွက်သွားတဲ့ညီငယ်တွေပေါ့နော်အသင်းတော်နေခွဲထွက်သွားတယ်ပြန်ပြင် Roman Catholic တွေရဲ့အရင်တုန်းကခံယူချက်ကအာ outside the church there is no salvation သူတို့အသင်းတော်ကနေထုတ်တာနဲ့ငရဲကိုသွားခိုင်းတဲ့သဘောပဲအဓိပ္ပာယ်သူအသင်းတော်ကနေထုတ်ခံမှာတိတ်ကြောက်တယ်နော်အသင်းတော်ကလည်းတိတ် powerful ဖြစ်တယ်နော်ဒီဒီဘယင်တော်မှဒူးထောက်တောင်းမှန်ရတဲ့အချိန်ကာလမျိုးတွေနော်အဲ့လောက်ထိဟာဘူးဖြစ်ခဲ့တဲ့အသင်းတော်ဖြစ်ပါတယ်ဒီနောက်ပိုင်းမှာပို့ဂျွန်ပေါ်ကခရစ်ယာန်တွေကိုအဲပရိုတက်စတန်ခရစ်ယာန်တွေကိုတောင်းမှန်ပါတယ်နော် separated brethren ကနေ other christians အခြားသောခရစ်ယာန်သူတို့လည်းခရစ်ယာန်ပါပဲဆိုပြီးမှသတ်မှတ်လာတဲ့သူတို့တွေနိုင်ကျင်ခဲ့တဲ့အရာတွေကိုပြန်လည်ပြီးတော့မှအဲပြန်တောင်းမှန်ခဲ့တယ်เนาะဥက္ကုနုံချင်းဆိုတော့เนาะစာရန်ကြီးနဲ့เนาะလာတင်လို့เนาะအင်္ဂလိပ်လိုအားလို့တကဘာလုံးမှာသူတို့ Roman Catholic ကနေပြီးတော့မှအားကြီးတော့เนาะအရင်တော့ကကျွန်တော်တို့ခရိယန်တွေဟိုเนาะအနိုင်ထက်ပြုခဲ့တာတော့တောင်းမှန်ခဲ့ပါတယ်သို့တော်လည်းခရိယန်တချို့ကအခြားသောခရိယန်များအားအမားလုံးပြီးတဲ့ညီကိုမောင်နှမများအားအပြစ်ပေးဆုံးမခြင်းထက်ရန်သူများကဲ့သို့ချေမုန်းတယ်လို့ရန်သူကို
เนาะအခုရန်သူတွေချိန်မုန်းနေပါတဲ့လူကောင်းလားလူဆိုးလားမသိတော့ဘူးเนาะမီးရှို့တပစ်လိုက်တာအေးအဲ့လိုမျိုးပြုမှုကြစေတွေ့ရတယ်ချစ်ချင်းမေတ္တာနဲ့ခရိယံချင်းချင်းမေတ္တာဟာရဖွဲ့ရမယ့်အစားမုန်းတီးမှုနဲ့နှိမ့်ဆက်ညှဉ်းပန်းကြပါလေအေးဖဲ့အသင်းတော်ကိုရေးလိုက်တဲ့စာဟာမျိုးချစ်စိတ်ပုံမူပြင်းထန်သောခရိယံများမျိုးချစ်စိတ်ကရှိရမယ်ဒီမျိုးဒီမျိုးကမျိုးကဘာမှာသို့တော်လည်း over zealous Christians เนาะမျိုးချစ်စိတ်ပုံမူပြင်းထန်တဲ့ခရိယံတွေကိုတတိပေးထားတဲ့စာဖြစ်ပါတယ်နောက်တစ်ချက်ကအပြစ်တင်စာရှိသေးတယ်တဲ့မင်းတို့ရှိမှာနောက်အပြစ်တစ်ခုရှိဘာလဲဆိုတော့သို့တော်လည်းတင်သည်ဥစွာသောချစ်ချင်းမေတ္တာရော့ပြီလို့ဆိုထားပါတယ်မင်းရဲ့မေတ္တာကအရင်လိုမဟုတ်တော့ဘူးအချစ်ပေါ့တယ်နော်အရင်လိုမချစ်တော့ဘူးတဲ့နော်ယေရှုခရစ်တော်ကိုအရင်တုန်းကမင်းတို့ချစ်ခဲ့တဲ့အချစ်ကအခုရော့နေပြီနော်နောက်တစ်ခါဟာသပြောဦးပါတယ်နော်အဲ့ဒီဟာလေးပြန်ပြောချင်ပါတယ်တခါကသမီးစားနေရပေါ့နော်ဟိုညနေခင်းလမ်းလျှောက်တယ်လမ်းလျှောက်တော့သမီးစားဆိုတော့ချစ်စားခင်စားသမီးစားဘွားဆိုတော့နော်ကျွန်တော်တို့သိတယ်နော်ကျွန်တော်လည်းညီစားထားဘူးတယ်ခင်ဗျားတို့လည်းငယ်တုန်းကထားဘူးမှာပေါ့နော်ဆိုတော့ချောကလေးလည်းထားမှာပဲဟုတ်လားနော်အဲ့ဒီလိုမျိုးလက်လေးတွေကမ်းပြီးတော့လမ်းလျှောက်တယ်ညနေချမ်းချိန်မှာတဲ့နေဝင်စီစားပြီးတော့ဖြစ်ချင်တော့မိုးလေးမောင်းလိုက်တော့လာလာကလေတိုက်တိုက်ဆိုဆိုလာပြညကြီးပေါ့လာပြညဆိုတော့မိုးလေနေလဲဝင်တာနဲ့လုံးကြီးကကြီးတက်လာပြီအပြစ်တက်လာတယ်အဲ့ဒါနဲ့ဟောမလေးကသူ့ချစ်သူကိုပြောတာမောင်ရင်ကြီးစားလာမင်းကြီးကလည်းတာလိုက်တာနော်ဟာသူ့မောင်ကလည်းသူ့ချစ်သူကလည်းအချစ်ရင်တာဒီလာမင်းကြီးကလေမောင်တို့အချစ်တို့ကိုထောက်ခံနေတာပေါ့မောင်တို့ရဲ့အချစ်ကိုတိုင်တယ်ပြီးတော့မောင်တို့တစ္ဆာပြုရဒီအချက်ကလာမင်းကြီးကအားပေးနေတာပေါ့ကွယ်အဲလိုဒါနဲ့ဖြည်းဖြည်းနဲ့အရောင်ကြာကလေးတွေမွေ့ပြေးကြတော့ဝရန်တာမှာလင်မြန်းညောင်းထိုင်နေဆိုတိုက်တိုက်ဆိုင်ဆိုင်လာမင်းကြီးလည်းလာပညာကြီးဖြစ်လာလာလည်းတဲ့လာတော့မိမလည်းတတိယပြီးတော့သူ့ယောက်ျားကိုလမ်းပြောတယ်မောင်ကြီးမောင်ကြီးကြီးစားနေလာမင်းကြီးကလည်းတားနေတာပဲဆိုတော့သူ့ယောက်ျားပါပြောလဲတားမှာပေါ့လာပဲကွာအရင်ချစ်စားကြီးစားဘွားတို့ကတော့တမျိုးအခုကလောကရန်လည်းများလာပြီလေအကျွေးတွေလည်းများလာပြီသားသမီးတွေလည်းမိဘစကားနားမထောင်မျိုးမျိုးစိတ်ပြည့်နေတဲ့အချိန်မှာမြစ်ထားခြင်းလို့မလာတော့ဘူးပေါ့နော်သို့တော်လည်းတင်ဒီဥစွာသောရှေးဥစွာသောချစ်ချင်းမြတ်တာရော့ပြီနောင်တမရလျင်တင်ဤမိဘကိုနေရာရွှေ့မယ်လို့ပြောပါတယ်နောင်တရဖို့ပြောပါတယ်ရသည်ခင်ခရစ်တော်ကိုချစ်တဲ့အချစ်တွေညော့နေတယ်နော်ကျွန်တော်တို့ဘုရောသင်းတော်တို့နော်ကျွန်တော်တို့သင်းတော်တို့ဟုတ်လားအရင်လိုမဟုတ်ဘူးညော့နေတယ်ဒါမှမောင်သားရပါမောင်သားမရရင်မိဘကိုငါရွှေ့မယ်တဲ့နောက်အသင်းတော်တစ်ပါးကတော့ပရဂံမြို့အသင်းတော်နော်ဒါကတော့ခန်းကြီးနဲ့အငယ်၁၂နဲ့၁၇မှာဒီအကြောင်းကိုပြောတယ်အိဖက်အသင်းတော်ကတော့ခန်းကြီးနဲ့အငယ်၁နဲ့၇မှာနော်အခုတော့နှစ်နေစက်ပေါ်မှာပြောတဲ့ဟာဖြစ်ပါတယ်။ပရဂံမြို့အသင်းတော်ကယနေ့တရားဟောဆရာတချို့ကဲ့သို့ထင်ပေါ်ကျော်ကြားခြင်း popular ဖြစ်ကျင်ကြတယ်။သူတို့ကိုလူကြိုက်များစေခြင်းနဲ့အသင်းတော်၌မာရွေ့တဲ့တရားတွေကိုလည်းဝေဖန်သုံးသပ်ခြင်းမျိုးမရှိဘူး။နော်။ခရစ်တော်အတွက်ဆိုရင်ဘာမှမဆိုလုပ်မယ်ဆိုတဲ့နော်။ဟုတ်လူငယ်ဆရာလေးတယောက်ကြီးတယ် MIT ကျောင်းစင်းစားသူကရားပြီမှာသွားတယ်သူလူလက်တင်ဆူတောင်းရင်ပြစ်လဲတာတယောက်တယောက်ပြင်ပေါ်မှာအာတင်းတော့တရားဟာမဖြူငါတို့နေချင်းမှာဒီတစ်ခါမှဆရာကြီးဦးသားတင်တို့ဘိုးအောင်တင်တို့တော့နော်ဆရာကြီးယူသားတန်တို့ကုသာဗျူတို့ဟုတ်လားနော်ကျွန်တော်တို့ဆရာကြီးဟုတ်လားတကယ်ကိုကျွန်တော်တို့နေချင်းတင်းတော်ကအခါမှာပကြူဒီမျိုးနော်အဲ့ဒါနဲ့ချစ်ချင်းရခိုင်းတာနော်ရရဟလာနော်ဒါမျိုးတခါမှမဖြစ်ဘူးဆိုတော့ရတာနော်ဆိုတော့တကယ်တော့ तू တန်ရှင်းတော့ဝိညာဉ်တော်ဝင်လို့လည်းမဟုတ်ဘူးနော် तू ကနာမည်ကြီးရှင်လို့နော် तू ရှင်မှာနော် तू ကဘောနော်စီလေးတုံးပြီးတော့လို့နောက်ပိုင်းမှာနော်ဒါလည်းပြန်ကြားတော့တန်ရှင်းတော့ဝိညာဉ်တော်မဟုတ်ဘဲနဲ့နော် popular ဖြစ်ရှင်တာလူကလည်းလူငယ်ဆိုတော့နော် popular ဖြစ်ရှင်တဲ့ဟာမျိုးပေါ့နော်
ကျွန်တော်တို့ဘီရင်ကလည်းကြာဘူးမှာပေါ့နော်အက်စကွန်အောင်ဆိုတော့ဟိုပုဂ္ဂိုလ်ပေါ့နော်ကျွန်တော်တို့အကြီးကြီးခရိယန်နဲ့ဘုရားဘာသာပြဿနာတက်ခံဤသည့်နော်တရားကိုတရားအစစ်မဟောဘဲနဲ့သူများဘာသာတရားကိုပုတ်ခတ်ပြီးလိန်ညာပြီးတော့ဇာတ်လမ်းတွေနော်create လုပ်တယ်ပေါ့ story လေးတွေ create လုပ်ပြီးတော့နော်ပြောတဲ့ဟာတွေနားထောင်လို့တော့ကောင်းတယ်ဒါပေမဲ့တကယ်မဟုတ်ဘူးသူကလှုပ်ဇက်ပေါ့နော်လှုပ်ဇက်လေးတွေနဲ့အမ်ဘာလဲပြောတာပေါ့နော်တကယ်တမ်းဟိုဆိုတော့ပရဂံတင်းတော်မှာရှိတဲ့အသင်းသားတွေကလည်းနော်ယနေ့ခရိယန်အများစုမေ့လျော့နေတဲ့အသင်းတော်ရဲ့ရှင်းလင်းတဲ့တရားသတင်းစကားတွေကိုသူတစ်ပါးကိုပြောဖို့ရန်နဲ့သူတစ်ပါးထက်ထူးခြားတဲ့အသက်တာနဲ့အသက်ရှင်ဖို့မေ့နေတတ်ကြတယ်နော်ပရဂံတင်းတော်မှာရှိတဲ့အသင်းသားတွေနော်ဒီလိုကျွန်တော်တို့ခရိယန်အများစုလို့ပေါ့အသင်းတော်ရဲ့ရှင်းလင်းတဲ့တရားငါတို့အသင်းတော်ကဘယ်တရားကိုယုံနေတယ်ဘယ်လိုအရှင်းသာနေတယ်လဲနော်ဒီသတင်းကောင်းကိုပြောဖို့သူတို့ဘာကိုပြောဖို့မေ့နေတယ်နောက်တစ်ခုကအသက်ရှင်ဖို့သူတို့ဘာတဲ့ထူးခြားတဲ့အသက်တာခရစ်ယာန်ဆိုတာကနော်အာကဘာကြီးကိုပေါက်လာမဲ့သူတွေလို့တော့ပြောခံရတယ်နော်ကျွန်တော်ပြောသေးပြီးတော့မြတ်တာထားတယ်သူခရစ်ယာန်မှသိတယ်ပေါ့နော်မိမိအသက်တာသူတို့ရဲ့အသက်ရှင်ခြင်းကသိထူးခြားတယ်ကောင်းမွန်တဲ့အတွက်ဒါလည်းမျိုးထူးခြားတဲ့အသက်တာနဲ့သက်ရှင်ရမယ့်ဟာကိုတဲ့မိနေတတ်ကြပါလေ။ဘုရားသခင်ရဲ့သားသမီးများကဲ့သို့နော်အသက်ရှင်ဖို့ပြန်လည်တိမှတ်ရမယ်။နော် We are the children of God ဆိုတာကျွန်တော်တို့မိနေ။ဒါကိုပြန်လည်တိမှတ်ပြီးတော့မှအသက်ရှင်ရမယ်ဆိုပြီးတော့တတိပေးထားပါလေ။တတိယအသင်းတော်ကတော့ပါရိယအသင်းတော်ခန်းကြီးနဲ့ငယ်19နဲ့29မှာမိစ္ဆာဒိဋ္ဌိမာရွင်တော့အယူမားတဲ့အသင်းတော်နော်ယောရှင်ရဲ့ဧဝံဂေလိတရားနဲ့မကန့်ညီတဲ့တရားများဟောကြားခြင်းနော်အသင်းတော်ထဲမှာယောရှင်ရဲ့ဧဝံဂေလိတရားထက်နော်ဒီတရားနဲ့မကန့်ညီတဲ့တရားတွေနော်ဟောလာတယ်အဲဒီဟောကြားတဲ့သူတို့မှလည်းအထူးဝိညာဉ်ရေးဘ ഹു ဒုတတွေကျွဲတယ် special spiritual knowledge ကိုပြောနော်ဥစီမှာဝိညာဉ်ထူးရှိတဲ့သမားတို့ရှိမှာเนาะဥပမာကျွန်တော်ယူပါကကျွန်တော်ယူပါယုံပြီးတယ်เนาะခမားကဘာဖြစ်တော့မယ်ဟာဟိုကဘာဖြစ်တော့မယ်ညာဖြစ်တော့မယ်เนาะ special spiritual knowledge เนาะပိုက်ဆံရေးကိုလည်းစူတောင်းရင်သူစူတောင်းရင်ပိုက်ဆံပွားလာတယ်เนาะပိုက်ဆံပွားလာတယ်သူစူတောင်းပြီးရင်เนาะသူရှိမှာဒီမှာ power ရှိတယ်အရရှိလာမယ်ကျွန်တော်လည်းရပ်ပူတယ်ရရှိခြင်းနဲ့ဝရယ်ပေးခြင်းနဲ့နော်ပိတ်အောင်ဆူတောင်းဝိမယ်နော်သူ့မှာ power နော် spiritual knowledge နော် spiritual ရှိတယ်ကိုရီးယားတချို့ကနော် faith healing နော်လောက်ကြတယ်စိတ်ုံသွားစရာမလိုလားဆူတောင်းနော်ယေရှုနာမ၌ယုံကြည်ခြင်းနဲ့ဆိုအကုန်ပျောက်အာသာထမ်းနေနော်ပြောကြတယ် the lost prayer မလိုဘူးပထနာတော်ယုဆာမလို့တော့ဘူးဖရာသခင်ကယေရှုခရစ်ကိုလက်ဝါးကားတိုင်းမှာကျွန်တော်တို့အတွက် once and for all တစ်ချိန်တည်းနဲ့အားလုံးအတွက်ပြီးသွားပြီကျွန်တော်တို့ဖြစ်ကိုလွတ်တော်မူပါလို့တောင်းစရာမလိုတော့ဘူးနော်အဆုခိုင်းပထနာတော်ဆယ်ဖို့တဖို့မလိုဘူးဒါတမဟောင်းနော်အသေးတော့မလိုဘူးဖရာကနေရာတိုင်းမှာရှစ်ခိုးလို့ရတယ်ဖရာအသေးတော့မလိုဘူး charge မလိုဘူးလို့တွန်တီနေတယ်မိစ္ဆာဒိဋ္ဌိယူမားတဲ့ဟာတွေအသိတော်ထဲမှာနော်ဝင်နေတယ်အေဝူလီရိုးရှင်းတဲ့အေဝူတရားနဲ့မကန့်ညီတဲ့တရားတွေဝိညာဉ်မောင်နှမတွေအဲ့ဒီသူတို့ဖွဲ့ကဝိညာဉ်မောင်နှမနော်သူတို့ဖွဲ့ထဲမှာမပါတဲ့လူဆိုရင်ဒါဇာတိလူမိဘတွေကဇာတိသားသမီးတွေသူတို့ဂိုင်းနေမှာဆိုဒါဝိညာဉ်လူမိဘတွေဆိုငွေပတ်စံပို့စရာမလိုသူတို့ဂိုင်းနေဝယ်ပတ်စံပို့ဆဲဖို့ဆဲဖို့တက်အေးအဲ့ဒီမျိုးမိစ္ဆာတဲ့တော်တွေเนาะကျွန်တော်တို့ပေါ်နေတယ်ကျွန်တော်တို့သတိထားဖို့ကသူတို့ပြောတဲ့ special spiritual knowledge เนาะတရားပြထားတယ်ဆိုတာကျွန်တော်သိချစဉ်းစားဖို့အဲ့ဒီလူတွေသိချကြည့်เนาะသူတို့ပြောတယ်မယုံဖို့မလဲ့စားเนาะအလဲ့စားမခံရဖို့เนาะသတိပြထားပါတယ်လေကျဲလေးခုမြောက်အတင်းတော်ကတော့တာတိမျိုးတင်းတော်ကန်းကြီး3တိကန်ကြီး6အသက်ရှင်ဟန်ရှိတော်လေတဲ့တေလျက်နေတယ်တဲ့ကြီးလိုက်တော့အသက်ရှင်နေတယ်လို့ပဲဒါပေမဲ့ပေးနေတယ်
တာတိမျိုးအတင်းတော်ကရေလိုက်ငားလိုက်အတင်းတော်မိမိပတ်ဝန်းကျင်အတိုင်းလိုက်ပြီးတော့အသက်ရှင်တယ်နော်မိမိပတ်ဝန်းကျင်အတိုင်းလိုက်ပြီးတော့အသက်ရှင်တယ်တနည်းနည်းနည်းဘုရားကြောင့်တဲ့ခြင်းကလွဲလို့သူတို့ရဲ့အသက်ရှင်မှုကတဲ့အခြားသူများကဲ့သို့ဖြစ်ပါတယ်ခရိယံဆိုပြီးတော့သူတို့ဘာမှမမြင်နိုင်ဘူးမသိနိုင်ဘူးခရိယံဆိုတာထူးခြားရမယ်ကောင်းသောပုံသက်တွေရှိရမယ်တနုခရိယံများနော်တကယ်ပဲမေတ္တာထားကြရန်သူကိုယ်တော်မှမေတ္တာပို့တယ်ရန်သူတော်မှချစ်နိုင်တဲ့ချစ်ခဲ့ကြတဲ့ခရိယံนี่ဖြစ်တယ်ကောင်းသောအကျင့်ကိုကျင့်ခြင်းဖြင့်ဘုရားသခင်ရဲ့ဘုရားသခင်အားလူတွေကိုနော်မြင်လာစေတယ်သခင်ယေရှုကပြောပါတယ်သင်တို့အကျင့်သည်ဖာရိစဲတို့ထက်မသာရင်ကောင်းကင်ဘုံတို့မရောက်ဘူးကျွန်တော်တို့အကျင့်တွေကောင်းရမယ်နော်ကျွန်တော်တို့ကတခါလေယုံရင်ရပြီဆိုပြီးမှကျွန်တော်တို့အကျင့်တွေကနော်သူများ non christian စေတဲ့ဇာတိတာတွေနှိပ်နေတဲ့ကျွန်တော်တို့ခရိယန်တွေနော်ကျွန်တော်အပါဝင်ပါနော်ပြန်လေသတိထားဖို့ရှိပါတယ်အန်ဒီအမရှောင်ရှားရအတွက်အာဏာပိုင်အုပ်ချုပ်သူတွေမတရားအုပ်ချုပ်ခြင်းနှိပ်စက်ခြင်းခေါင်းပုံဖြတ်ခြင်းရှိတော်လည်းပဲအာဏာပိုင်နေတဲ့အဆင်ပြေအောင်ပေါင်းသင်းတယ်ဇတုကဲတွေနဲ့တူတယ်ဇတုကဲဆိုတဲ့အုပ်စုကဘယ်အစိုးရတက်တက်တက်အောင်ပေါင်းတယ်သူအထက်တန်းလာတဲ့လူစားဖြစ်တယ်အဆန်ရှိတော့ powerful ရှိတယ်ပါဝါရှိတယ်အဲရှင်တို့လူတွေနေရတဲ့နော်အုပ်စုပေါ့ဒီတကယ်ခရစ်တော်လက်ထက်မှာတော့က Judaism မှာရှိတဲ့ Jewish sect နော် sect SECD sect အဂိုင်းပေါ့အုပ်စုပေါ့နော်အဲ့လိုမျိုးဇတုကဲတွေကနော်သူတို့အစီအပြင်ပြီးရောပေါ့နော်အဲအဲဆိုဘာမှနော်မပြားရတာတွေမပြောဘူးပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီတမိုင်းမှာနော်ဂျာမန်ခရစ်ယာန်တွေဂျူး၆တန်းကျော်အသက်ခံရတဲ့ဘွဲမှာနော်ငြိမ့်နေတယ်ခရစ်ယာန်တွေငြိမ့်နေတဲ့အတွက်ဂျူးလူမျိုး၆တန်းကျော်နော်အသက်ခံရတယ်ဂျာမနီအစိုးရမာရင်းနေတာကိုမနှုတ်ပိတ်နေတယ်ဟစ်တလာနော်ဟစ်တလာဂျူးယထားတွေဟိုဂျူးတွေအပြစ်တင်ပြီးတော့သူတို့ကိုထက်လက်မှာနော်ဟိုပို့တယ်နော်အဲမြန်မာနှိပ်စက်ပြီးတော့တတ်ဖို့နော်អរេជូរក្លេរីយោលុជីអកលងអីនេះមកព្រះចောင်းកកាន់ឡានេះយើងរត់អលុព្រះចောင်းនេះកាច់យកលីបងเนาะព្រះចောင်းកទិញអស់សារកွာយ៉ាជិជិសុខိုင်းនេះជូររីយងូដានគោផ្ងកអកွာយ៉ាជិជិសុខိုင်းគេសុទូជាអាភិងូដាននេះមិនចောင်းអោលុខេបាដែរតែណៅបាយមកអទិនដល់កតោមកណៅเนาะជូររីមកទွားដែរเนาะအစိုးရကသူတို့ကိုဥပုံနဲ့စန်းတဲ့မှာဝတ်ပြုပိုးွယ်ခြင်းအခွင့်အရေးတွေပေးထားတယ်ဆိုရင်ဘာမှအစိုးရမားတာလည်းမပြောရကြဘူးတက်တလာကြောင့်ဂျူး6တန်းအပြင်ဂျာမနီမှာပေါ့နော်ဂျစ်ဆီတွေခြေလက်မျက်စိမတန်မျက်စိကန်းတဲ့လူတွေခြေလက်မတန်တဲ့လူတွေနော်မတန်မစွမ်းနေလေဖြတ်ထားတဲ့ဟာတွေပေါ့နော်လမ်းကောင်းကောင်းမရောက်ဂေးတွေဟိုမိုဆက်ရှုတွေလူနည်းစုတိုင်းသားတွေကိုတတ်ပစ်တယ်တိုင်းပြည်အတွက်အကျိုးမပေးနိုင်တဲ့သူတွေလို့သတ်မှတ်ပြီးတော့မှတတ်ခဲ့ပါတကယ်နော်ဒီဟာတွေကကျွန်တော်တို့ဂျာမန်ခရစ်ယာန်အသင်းတော်တွေကနော်နှုတ်ဆက်ခဲ့လို့ဖြစ်ပါတယ်ဒါတွေကိုပေါ့နော်ကျွန်တော်တို့ဒီနေ့တာတိမြို့အသင်းတော်ကနော်အသက်ရှင်နေတော်လည်းပဲနော်တည်နေတဲ့အသင်းတော်တွေရေလိုက်ငားလိုက်နေတဲ့အသင်းတော်ဖြစ်ပါတယ်နောက်တစ်ခုကလောရကီတင်းတော်နော်လောရကီတင်းတော်ကခန်းကြီး3ငယ်16နဲ့20နှစ်မှာရှိပါတယ်တော့အပူမဟုတ်အေးမဟုတ်နော်အေးမဟုတ်အပူမဟုတ်နော်နွေးနွေးလေးနော်ပြင်းပြင်းဟဲဟဲပဲပဲမရှိဘူးနော်ကျွန်တော်တို့ဦးနော်တင်းတော်လို့နော်ဟဲဟဲပဲပဲမရှိဘူးတဲ့သူကနော်ဟိုဦးနော်တင်းတော်ဟဲပဲမရှိဆိုတာအဲဦးနော်တင်းတော်ကဟဲဟဲပဲပဲရှိတယ်အဲ့ဒါပြောချင်တာဟဲဦးတို့တို့စိတ်ဆရာကြီးဦးတို့စိတ်ဆိုးဝင်လားနော်သူကနွေးနွေးလေးဖြစ်နေတယ်တဲ့နော်ဒီနေ့အသင်းတော်များသည်လဲတဲ့လောတကီအသင်းတော်ကဲ့သို့ဖြစ်ဖြစ်နေကြတယ်တဲ့ကိုကိုကိုကောင်းတဲ့ခရိယန်လို့ယူဆနေတယ်နော်ကျွန်တော်ပါဝင်ပြောလဲကောင်းတဲ့ခရိယန်လို့ဈာမတာပဲဒါပေမဲ့မဟုတ်ဘူးအသင်းတော်ရဲ့ထောက်တိုင်နေဖေးလော်တွေဖြစ်ပြီးတော့ဒီအသင်းတော်မှာအလူငွေတွေထက်တယ်နော်အခုကျွန်တော်ဟိုနော်ဟို
အဆောက်အကြီးကြီးနော်တိမ်ပေါင်းသောင်းနော်လူခံတယ်ပေးတာပဲရရရောပေးလူကြတယ်သို့တော်လည်းပဲသူတို့ရဲ့ယုံကြည်ခြင်းအတွက်နော်သူတို့ရဲ့ယုံကြည်ခြင်းတိုးတက်ဖို့အတွက်ရင့်ကျက်လာအောင် mature ဖြစ်လာအောင်ဘာမှမလုပ်ဘူးအလူငယ်ထဲဆိုထဲတာပဲနော်ဒါပေမဲ့အသင်းတော်အတွက်အဖွဲ့အစည်းတိုင်ဝန်တဲ့အိမ်ကြီးချင်းအတွက် service နော်အကူအညီတောင်းတဲ့အခါမှာသူတို့ကမလုပ်ပေးနိုင်ဘူးသူတို့အခြားအရေးကြီးတဲ့အလုပ်တွေရှိသေးတယ်ဆိုပြီးခေါင်းစဉ်နဲ့ရှောင်းရှောင်းသွားကြတယ်တဲ့ဝုပြုကိုကိုွယ်ချင်းနိုင်လဲတခါတည်းရံပဲတက်ရောက်တယ်ချာချူမှာဖះကိုယုံကြည်တော်လဲပဲဖះကသူတို့အတွက်တိတ်အရေးမကြီးဘူးလို့ယူဆကြတဲ့အဖွဲ့အခြေအနေဖြစ်ပါတယ်ပို့ဂေါ့ဒ်ဖာဆိုကျွန်တော်တို့ရေးပါတယ်အိမ်မှာနော်ဖះသခင်ကိုဥဒိတ်ထားပါနံပါတ်1ထားပါဗျာညာတခါတုန်းကအစ္စလာမ်ဘာသာဝင်တူနော်သူအကြောင်းပြောပြပါတယ်ဟိုခရစ်ယာန်ဘစ်ဇနက်စ်မန်ကပြောပြတာပေါ့နော်တော်တော်ပြောဦးတယ်သူ့ကိုသိန်း400ပေးရမှာနော်သိန်း400လွန်ခဲ့တဲ့15နှစ်လောက်ကသိန်း400နော်သိန်း400ကိုဖုံးစက်တာငွေချင်းမင်းခုဗမာလဲငါမျိုးသိန်း400အကျွေးပေးမလို့ဗမာလာခဲ့ရမင်းဗမာလာမလဲချိန်တာဒါနဲ့ဟိုတစ်ဖက်ကအစ္စလာမ်ဘာသာဝင်ကပြောလို့ငွေချင်းဒီငွေရေးကိစ္စကိုနောက်မှပြောရအောင်ငါအခုပလီကိုသွားနေတယ်တဲ့အဲ့ဒီခရစ်ယာန်တယောက်ကဒီစကားလေးကြားသူတော်တော်ရှက်သွားတယ်နော်ပြန်ပြောပြတယ်ကျွန်တော်ရာဆိုရင်အဲ့လိုငါ့ကိုသိန်း400အကျွေးပြန်ဆမ်းမယ်ဆိုချစ်ချင်းဖះเจ้าသွားနေတော့မှဖះเจ้าကနေလှည့်ပြီးတော့အဲ့ဒီသိန်း400ကိုယူမယ်ယူပြီးဇေဘုတဖို့ထဲမှာပေါ့အမြတ်ထဲကဇေဘုတဖို့တင်းတော့နောက်တစ်ပတ်မှနော်ထဲမယ်အဲ့လိုစဉ်းစားလိုက်ပါဒါပေမဲ့ဒီအစ္စလာမ်ဘာသာဝင်တယောက်ကဖះကိုဘယ်လောက်ထိနံပါတ်1ထားတယ်လဲတလောက်အကျွေးတော်မှဒါခေါင်းထဲမှာတူမထည့်ဘူးဒါနောက်မှပြောမယ်နော်ဖះเจ้าကိုသွားနေတယ်ဟာဒါကသူ့ရဲ့ယုံကြည်မှုကျွန်တော်တို့လောကီအသင်းတော်ကအေးအေးလည်းမဟုတ်ဘူးအပူလည်းမဟုတ်ဘူးနှွေးနှွေးလေးဖြစ်နေတယ်ဘာဖြစ်လို့ဒီဥပမာလေးကိုပြန်ပြောတဲ့ခေါ်စားဟိုကြည့်ရရင်ပေါ့နော်ထူးဆန်းတာလေးရှိတာပေါ့ဒီလော်ဒီစီယာရဲ့နော်အတူအဓိကအခြေအနေက major issue ကဘာလဲဆိုရင်ねရေနေတယ်အဲ့ဒီလော်ဒီစီယာဆိုတဲ့နေကဒါပေမဲ့အဲ့လော်ဒီစီယာမျိုးကတဲ့ချမ်းသာတဲ့မျိုးเนาะချမ်းသာတဲ့မျိုးဖြစ်တော့ရေမရှာရေမရှိဘူးချမ်းသာတဲ့အတွက်ရေကိုဒီရေနှုတ်မြောင်းတွေเนาะတံတားတွေစောက်ပြီးတော့มาတဲ့ဒီရေကိုယူတယ်ပေါ့เนาะရေကိုယူရတယ်เนาะအဲ့ဒါကဒီဘယ်ကနေယူလဲဆိုတော့ဒီမြောက်ဘက်ကနေเนาะရေတစ်ချောင်းယူတယ်အဲ့ဒီရေစီးချောင်းက hot water တဲ့ဒီကောင်ကရေနွေးစီးချောင်းเนาะရေနွေးစီးချောင်းတစ်ဖက်ကမြောက်ဘက်ကနေယူတယ်နောက်တစ်ဖက်ကတော့ဒီရေအေးเนาะဒီရေအေးအေးတဲ့เนาะ cool water เนาะ cool water စီးတဲ့အရာကတော့အရှိဘက်ကလော်စီးဒီယာရဲ့เนาะလော်ဒကီအသင်းတော်ရဲ့အရှိဘက်မှာရှိတဲ့နေရာဒေသကနေပြီးတော့มาရေအေးစီးချောင်းကเนาะတွေ့ပြီးတော့လာတယ်ဒါပေမဲ့အဲ့ဒီရေပူရေအေးစီးချောင်းတစ်ခုကလော်ဒီစီယာမြို့လော်ဒီကီတင်းတော်အဲမြို့ကိုရောက်တဲ့အချိန်မှာဒီနှစ်ခုကသွားပြီးတော့เนาะပေါင်းတဲ့နေရာဖြစ်သွားတယ်ဆိုတော့အဲ့ဒီရေကိုကြည့်လိုက်ရင်မပူမအေးပေါ့เนาะလုတ်ဝမ်းလို့ခေါ်တယ်မပူမအေးပူလားဆိုလည်းမပူဘူးအပူနဲ့အေးသွားဆုံလိုက်တာကိုဆိုတော့ပူလားဆိုလည်းမပူဘူးအေးလားဆိုလည်းအေးလဲအေးဆိုလည်းမအေးဘူးပေါ့เนาะအဲ့ဒီလိုမျိုးအခြေအနေဖြစ်တဲ့เนาะမြို့လေးလည်းဖြစ်ပါတယ်ဆိုတော့ဒီမှာပြောချင်တာကပူရင်လည်းပူလိုက်အေးချင်လဲအေးလိုက်မင်းငှားမှမနေမင်းငှားရဒီဘက်သွားလိုက်ပေါ့နော်တစ်ဖက်မှနေလိုက်ပေါ့ခင်ဗျားကအဲ့လိုပြက်ပြက်သားသားနော်တတိပေးထားပါတယ်မင်းလေးတော့မနေနဲ့နော်ကျွန်တော်တို့သူ့ရဲ့ကတွေကနေထွေးပဲဆိုပြီးမှ warning ပေးထားပါတယ်နံပါတ်6ကတော့စမုရဏနဲ့ဖီလာဒယ်ဖီးယာနော်ဖီလီဒီလပိမြို့ဒီအသင်းတော်နှစ်ပါးကအခြေအနေအတူတူပဲသူတို့အခြေအနေကဘယ်လိုလဲဆိုတော့သူတို့ရဲ့ယုံကြည်ချက်ကိုသူတို့ဘိုးဘွားသူတို့မိဘအလေးချီကနေရလာတဲ့เนาะခရိယာယုံကြည်ချက်ကိုဆက်လက်ထိန်းသိမ်းစောင့်ရှောက်တဲ့အသင်းတော်များဖြစ်ပါတယ်အချို့အသင်းတော်များဆင်းရဲကြတယ်ကျွန်တော်တို့ဒီเนาะဒီနေ့ဒီအသင်းတော်เนาะဒီအသင်းတော်ကျွန်တော်ကြုံမှုတဲ့ကျက်စင်ကြောင်းအသင်းတော်တေးတေးလေးဘယ်လောက်တောင်ဆင်းရဲသလဲဆိုနှစ်40မှ
ซีเวจีตัวเนี่ยซีเวจีเจย์แม่เล็กอ่ะตัวอย่างเซนเนอร์เจย์เราเซนเนอร์จังตัดขนาดเจย์มาไอ้ดีเทนเราก็เซนเนอร์เนี่ยตัวเนาะเจย์แม่เล็กขนาดตัวอ่ะตัวป่าวเจย์มาเลยช้าบัวบารายอยู่อะไรบ่ใครอยากอยู่อะไรที่ดีเลยเนาะไอ้เอลิมิวล่ะอาบีมูมิชิโดเลยเป้ป่าวเจย์เนี่ยท้าวป้ามูเนาะท้าวป้ามูเรื่องไม่ยากบุป่าวเจย์เนี่ยเรื่องมาเลยอ่ะอ่างเงี้ยนี่เลยอาบีแม่ดูเรื่องมิชิบุ ตัวต่อตัวยังยงจีมูมาเก็บตัวเอาเนาะตัวยังยงจีมูกูเสร็จแล้วถึงสาวๆเด็กเต้นออกมาเอชีบาลีเอ็ดเลยมีเต้นออกมาเก็บไปลูกค้าเสียยาวตัวเลยไปเนาะเลมูนายนี่จงนอเลยไปซีบีรีจงนอเลยไปยงจีเชงกูมาส่งลูกบูเลยเนาะเอาเมียมูไม่ยาวตัวเลยไปใช่ไหมเปียบูว่ามันเนวูมาเช่าเงินนัวบ้าบู มาเปียกเปิดตัวบ่าวเทคแคร์เรื่องเนาะตัวโบว์บีเรียเนาะเลยยุ่งจริงๆว่าเสียบีโรมาตัวบ่ายเราไปดูการจงโจ้เนาะตัวนี้ยุ่งจริงๆว่าเสร็จทิ้งทิ้งอะไรทิ้งเนาะเนาะเราอาบีทาร์เรต้องตุยอ่ะตอนนี้กงโจ้นี่เนี่ยทีนี้ตัวนู้นเส้นเนาะมาอุโนเส้นเราอะไรเบสเฮดามาปานเบสซาจงเนี่ยมาปานนี่เลยเป็นเลเทอร์เส้นมาปานเลยสุดาตัวนู้นเป็นเลเซนซาบุลูบ่าย จนรู้อาลงจนเราป่าวจนรู้อาลงมาอันนี้เฉลี่ยชี้จะว่าเรื่องกูซีชี้เลยเนาะอันนี้เราจะจนรู้ตั้งในเราป่าจ้าเลยแต่ตอนนักศึกษามาเราเล่าจ้าเลยมาเอาเมียเนี่ยเฉลี่ยชี้ว่าเลยจนรู้สักการจนรู้ยี่เจ้เนาะนามาทางกูเราอยู่จะได้มาเอาเมียเนี่ยเฉลี่ยเลยชี้ว่าทำไมใช่ไม่เปลี่ยนไปเนี่ยเนาะเสร็จแล้วพี่เรามาพยายามเก็บมือเรามาป่าวมือเพื่อป่า มาดามทริซาบุกินดาบิลเล่าเด็กขามามาดามทริซาไม่บาดเลยมาเด้อขมยาจูซาบิโรมิตรอ่ะพี่ว่าทาบิโรอายาไปอ่ะลุลูกเอแต่พี่แม่ขมยาลูเรขมยาสกาวน้ำทาวเนรุวิชิตขมยาแรงวารีลูกการวารีดูวิชิตเกะมาเอาเมียเนี่ยขมยาจะสิมาเอาเมียเนี่ยเฉยมีชีบาดเลยเนาะเอลูเอริเฉยมาขมยาบลูดบอทาบาดเลยลูไม่บาดเลยแต่เนี่ยมาดามทริซาก็พี่เลย God calls us not to be successful, but to be faithful. ไปยัดเก่งอ่ะจนรู้กูโคราการ์ดเอาเมียมูด้วยโคราโมบาวูเดสซาชิบูบาจนรู้อารมณ์ฮะจีมีเดจีเจเรลูดีนิมีเดลูดีมันเล่าในบาวูดูดอเลติงเอเรลูกเลี้ยงกูจีมาเรมิตาเนเล่าในบาริสมาดูทวิซากันเนี่ย โอเคป่ะแต่เจ้าดิเนี่ยเจ็ดดาวมาจันนรุเบคังกาดาวานิปาปาอันนี้เนาะตั้งชื่อที่เทพพิพิธสภูเวพิพิธเรียหอเวพิพิบอกเบคังดาวามาสันนิษฐานว่าเป็นเด่นเนาะพยายามรู้ติดลิลูกจันนรุจีมาเรมิตาเนี่ยเล่าในเนี่ยสุดเจ้าจันนรุเย่7 เนาะเลเทอร์สทูเดอะ 7 เชิร์ชเอเชียตัวเดียวเนี่ย จนเอาความปีชมาเลยจานาอยู่ยาวสีแดงกูพยาเชียงกงยี่ปีว่าสิอันนี้นึกว่าเรามีอาพี่เรามีอาพี่ตาบาดอในคาริยาเซียโร